င်းပြည်နယ်ဖန်ခရိုင်ကြက်ခိုင်ရေးပါတီဥက္ကဋ္ဌဦးခွန်အောင်ကျော်မူနေအိမ်မှာတနက်နေ့အနီးကပ်ပြစ်ဒဏ်ခံခဲ့ရပါတယ်။ဖန်မြို့နယ်သားမြကျေးရွာကဦးခွန်အောင်ကျော်မူကိုဒီကနေ့အောက်တိုဘာလ23ရက်နေ့မနက်9နာရီကျော်ကတနသမားရိနေအိမ်ကိုဝင်ရောက်လာပြီးအနီးကပ်ပြစ်ဒဏ်သွားတာဖြစ်တယ်လို့ဒေသခံတူကပြောပါတယ်။ဒီပြစ်ခတ်မှုကိုဘယ်အဖွဲ့အစည်းကလှုပ်ဆောင်နေဆိုတာမသိရသေးသလိုလက်ရှိသေဆုံးသူနေအိမ်ကိုစစ်တပ်နယ်ရဲများရောက်ရှိနေပြီးအလောင်းတွေဆောင်တာစစ်ဆေးတာတွေလှုပ်ဆောင်နေခဲ့ပါတယ်။